ဆုညက်သောတတ်တော်လဲပြတ်လဲကောင်းကြီးခံစားမယ့်ချိန်နေမကြာမီရောက်လာတော့မယ် hallelujah စောင်းတွေပြီးသေပြီမဟုတ်ဘူးခါရဲပြီးတော့ဖျားခင်းဂျေဇုရဲ့ခြေမွမ်းပါれ online ကနေပြီးနှုတ်ကပတ်တော်ကိုခံယူဖို့ဆာငဲ့နေတဲ့ညီကိုမောင်နှမများအားလုံးကိုတခင်ရှုနာမနဲ့ကောင်းကြီးပေးပါれခန္ဓာလေးဆူတောင်းရမေတ္တာတော်ရှင်ဖခင်ကိုတော့ကိုဂျေဇုတင်နေ ဒီနေ့ကျွန်တော်တို့ကိုတန်신တော်ဝိညာဉ်တော်အပြည့်ကိုရောရှင်ဘုရားရဲ့နှုတ်ကပတ်တော်အကြံစီနည်းနည်းတဲ့အရာများကိုဖော်ပြတော်မူပါးနားလဲရတဲ့အခွင့်ကိုရောပေးတော်မူပါတကောကြည့်သောလက်တော်ရဲ့အနန္တနဲ့သခင်ယေရှုနာမ၌ယိုသေးစွာဆုတောင်း၍အနံပါရဲ့ဖခင်ဘုရားအာမင်ဒေသနာကြံအခန်းကြီး3အပိုင်းငယ်10ကိုကျွန်တော်ဖတ်ချင်ပါတယ်ခတ်တိုင်းသောအမှုရာတို့သည် မိမိတို့အချင်းရှိဤမိုးကောင်းကင်အောက်၌ကြမ်းစီတမြအသီးအသီးတို့ကိုပြုရသောအချင်းရှိဤဒါကြောဒီကြမ်းပိုက်ကတက်ကနေ71ထိဖြစ်ပါတယ်ဒါမဲ့အငဲတက်တစ်ခုပဲကျွန်တော်ဖတ်ပါတယ်မွေးရတဲ့အချင်းရှိတဲ့ပေရတဲ့အချင်းရှိတဲ့ဤဆောက်ရတဲ့အချင်းရှိတဲ့ဖြိုးဖြဲ့ရတဲ့အချင်းရှိတဲ့သူအလှဲ့နဲ့သူဖယားရှင်လှုပ်ထားတဲ့အတိုင် ကျွန်တော်တို့ဝန်ခံရမယ်ဖျက်သန်းရမှာဖြစ်ပါတယ်ဒီကနေ့ဝိညာဉ်ရေးရာ ਨੇ ပြောမယ်ဆိုရင်ယာသည်လေးမျိုးဆိုတာရှိပါတယ်ຫນွေ ਊ ຫນွေສောင်း ਊ ສောင်းဆိုပြီးတော့ရှိပါတယ်ຫນွေ ਊ ဆိုရင်တော့အရွက်ကလေးတွေ ਨੇ ને ပပထွက်တဲ့အပင်တပင်ဟာကြီးလို့ ਨੇ နေလှတဲ့ຫນွေရောက်ရင်တပင်လုံးအရွက်အပူအပွင့် โอ้ลาป่านี่ล่ะเว้ยตกล่ะล่ะอะดาบาเลยหนวยซ้องอู้หยอกปี้สอยิงไอ้อ่วยขะลีริฮะเนเนป้าๆจุยเดตกมะล่ะတော့ซ้องတွင်หยอกโลก็တော့ตะยั่วมาไม่จังอก่งจ่วยทวาดอะปินตะปินแล้ว6กัดทวาดตีบีลาတော့หม่ะยะเดยาดีเล้กูกูอะปินได้ฮะจ่อแผ่ยะดาผิดเดทอนี้ตุ๋เบ้ ဒီနေ့ကျွန်တော်တို့ယုံကြည်သူတွေရဲ့အတ္တအမှုတော်ဆောင်ရရဲ့အတ္တယာစီလေးကူကိုကြော်ဖြဲရတယ်နော်ကျွန်တော်တို့တွေလည်းຫນွေဥဆိုတဲ့ယာစီကိုကြော်ဖြတ်တဲ့အခါမှာပျော်တာပေါ့ကောင်းကြီးခံစားရတယ်ဝါမြောက်စရာသတင်းလေးကြားရတယ်အာမင်အော်ຫນွေယာစီတို့အိုးတသက်လုံးဘယ်တော့မှမစင်ရတော့ဘူးလို့တော့ထင်တယ်အဲ့ဒါတော့ကောင်းကြီးခံစားရတာအဲ့ဒီကနေစောင်းဥဝင်းရင်တော့အတ္တထဲမှာဆုံရှုံတစ်လုံးလုံး ဘဝတတ္တရမဝမ်းနေစရာလေးဂျုံတွေးလာရတယ်ချက်တော်ကြီးကိုမောင်နမအဲ့ဒီကနေစောင်းတွင်းဝင်တော့ဘုရားတခင်ရှိမှရှိသေးရဲ့လားဆိုတော့အတွဲတွေလည်းဝင်လာတတ်တယ်နော့ငါဘုရားသခင်ကိုယုံမိတာမှားများမှားသွားပြီလားတွေးလာတတ်တယ်ဘာကြောင့်လဲဘဝမှာဆုံးရှုံးလိုက်တာပြောမနေနဲ့ငိုလိုက်ရတာပြောမနေနဲ့ကိုခန္ဓာမှာ ဒီလောက်မျက်ရည်အများကြီးရှိသလားလို့တော့အောက်မေ့ယူရတယ်အဲ့ဒါပါလေစောင်းတွင်းဝင်နေလို့ခေါ်တယ်စောင်းတွင်းရောက်သွားတဲ့တစ်ပင်ကိုကြိလိုက်ပါဒီအတိုင်းပါပဲအယူအမရှိ6ကတ်အဲ့ဒီလိုဖြစ်တယ်တမာချမ်းစာထဲမှာဖယားကိုတိုင်းရွေးကောက်ချိမြောက်တဲ့သူတွေအမှုတော်စောင်းနေပင်လင်းစောင်းတွင်းကိုဖျက်ရတယ်ဖောင်မြော်ရာကြာခန်းကြီးတုံးပါ မောရိကဖရာခတ်ဖခသုကသေားနင်မောရလ်နင်ဖာသခာနမိလခာပါင်လစ်နခုလု်ခဲတ်။သအလခုလပ။မောရှပာရစရားသလ်သလရကအခရစတ်အိုင်င်တစေကှင်စာထိဖြစ်တ်ထခလူများသီသီသောသည်မီမိတော်တေတကာနင်မီမီအင်တန်တကောချးခားသည်က်။ မောရှိကြာရီ vartheta ဖျားသည်ပြင်းစွာအမျက်ထွက်တော်မူ၏အပြစ်ရှိသည်ကိုမောရှိသိမြင်လေဤလူအပေါင်းတို့ကိုထမ်းစေဟုသူတို့ကိုကိုတော့ဂျွန်အပေါ်မှာတင်၍အဘဲကြောင့်ကျွန်ုပ်ကိုညှင်းဆဲတော်မူပါသည်လူတွေဟာအကရုပြီကထွက်လာပြီးခါနန်ပြည်သွားတဲ့ခရီးမှာဒုက္ခပြတနာတွေနဲ့ရင်ဆိုင်ရတယ်အဲဒီကမောရှိကိုသူတို့အော်တဲ့ တမချန်းစာတွေမှာခေါ်ထုတ်ခဲ့တဲ့လူယောက်ျားကြီးပဲ6တိုင်းမိမနဲ့ခလေးပါပေါင်းလိုက်ရင်စံစာတမိုင်းကိုကြီးရင်5တားလောက်ရှိတယ်ချက်တော့ညီကိုမောင်တော်မတလောက်များတဲ့လူတွေရဲ့အော်ဟစ်ခြင်းတောင်းလျှောက်ခြင်းကိုမောရှိမခံနိုင်ဘူးဒါကြောင့်သူဖယားကိုပြောတယ်ဖယားသခင်ဒီလူတွေကိုဘားကြောက်ကျွန်တော်ကိုထန့်ခိုင်းတာလေစက်နှစ်စက်သုံးမှဒီလိုပြောတယ်သူတို့ကိုကျွန်တော်ကုံဝင်ဆောင်ခဲ့တာမဟုတ်ဘူး သူတို့ကိုကျွန်တော်မွေးထားတာမဟုတ်ဘူးအဲ့ဒီဝင်းတော့ဝင်းပိုးတွေကိုဘာကြောက်ကျွန်တော်အပေါ်မှာတင်ရတာလဲမောရှိဖယားသခင်ကို complaint တက်နေပြီထပ်ပြီးပြောတဲ့အပိုက်ငယ်၁၄မှာဒီကိစ္စနဲ့ပတ်သက်ကျွန်တော်တယောက်တည်းမထမ်းနိုင်ဘူးထမ်းရွက်ရတဲ့ဝင်းပါဖြစ်လေလေးတဲ့ကျွန်တော်ထင်တာကဖယားသခင်တင်တဲ့ဝင်းကပေါ့တယ်ဆိုပြီးတော့မတ်သက်၁တ်မှာကျွန်တော်တို့ဖတ်ဖို့တယ်ဒါပေမဲ့ဒီနေရာမှာမောရှိဘာပြောလဲ ကျွန်တော်အရွယ်နေမထနိုင်ဘူးဘာဖြစ်လို့လဲလေးတဲ့ချက်တော်ကြီးကိုမအောင်မှာဘဝမှာတခါတလေလုံးဝမခံစားနိုင်တဲ့အခါရှိတယ်တခါတလေဘလုံးမရက်တည်နိုင်တဲ့အခါလဲရှိတယ်မဟုတ်ဘူးလားဒါနဲ့မော်ရှေဖျားကိုဗာဆက်ပြောတဲ့လဲဆိုတော့အပိုက်ငယ်ဆက်ငားမှာအကြ่นုပ်နိုင်ပြွတော်မူလင်လကောင်းစိုက်တော်တွေ့တော်မူလင်လကောင်းမော်ရှေဖျားကိုပြောပြီကိုတော့ ကျွန်တော်ပြောတာကိုကိုတော့စိတ်နဲ့တွေးမယ်ဆိုရင်တစ်ချက်ကလေးကျွန်တော်ကိုကုညီပါဦးအကျွန်ုပ်ကိုအလျင်အမြန်ပြေးစေတော်မူပါမရှိပါ subset ောင်းနေလေကျွန်တော်ကိုအလျင်အမြန်သေးစေပါဖြည်းဖြည်းမသေးခိုင်းနဲ့ကိုတော့ခက်မြန်မြန်သာကျွန်တော်ကိုသေးခိုင်းလိုက်ပါဖယားရွေးကောက်ထားတဲ့သူအခုဘာဖြစ်နေလဲပြေးချင်းဆိုင်ပေါက်နေတယ် တစ်မိနစ်တောင်သတ်မရှင်ကျင်တော့သိချင်းနဲ့ဒါကြောင့်သူဆူတောင်းတဲ့အလျံမြန်သိစေပါဘဝမှာမောရှိဘယ်ရာဒီဝင်နေလဲသိလားစောင်းရာသီအသက်ရှင်ကျင်ဆိုယမရှိရောဘူးမြန်မြန်သိချင်းနဲ့ဒီကနေ့ကျွန်တော်ရဘဝမှာလဲဝိညာဉ်ကြီးရစောင်းသွေးဖြက်လာရင်တည့်ရတော့အသက်ရှင်ကျင်စိုက်မရှိတော့ပေးသာသိလိုက်ချင်းနဲ့ ပါကြောင့်ငါဘွားဒီလိုဖြစ်ရတာလေခံစားရရင်မောရှိကိုတရိပ်ရပါတင်းတယောက်တည်းမဟုတ်ဘူးအဖို့ရှိတယ်ဘယ်သူလဲမောရှိဖယားတခင်ဟာမောရှိပြောတဲ့အတိုင်းမောရှိရဲ့အတတ်ဝိညာဉ်ကိုမနှုတ်ပါဘူးဖယားရှင်မောရှိကိုဆက်သုံးနေမဟုတ်ဘူးလားဒါကြောင့်မလို့ရုပ်ကြီးတူတိုင်းဝိညာဉ်ရရစောင်းင်းကိုဖြတ်တန်းရတယ်ဆိုတာမမေ့ပါနဲ့ hayat khay ya lu naw tiao chao jan sa bi pyo chin dhamma ya so yin tatiya sao akhan ji 29 apai nget tik ka ni le phit par elia pyu daw amu ne prophet apang do ko da ni kwat myat daw amu ko ahati yezavela a akau sin cha pyo i yezavela ka nat pyan nei yakhu chei yau ma pen atat ti tho prophet do i atat ka do nga ma phet se lin พญาโรทีงาไนถ่อเมะมะกปิゅบาเซดอหุตะมันโกเอเลียทันโตเซลลွ่ยจาไลอีเยสเปลละกะลูเตียวกูขอเคลขอปีมาเอเลียซิลွတ်ไลเอเลียมะนัดเปญเนเตบอเปลี่ยนทาไลเอเลียยังจောက်เดบาลุจောက်เลตะเก๋เวตูเปียวเดอไตโปรเฟทอะหญายตับปี้ปี้ตวยล่ะฮอพญาทะกิงลูเอเลียบาพี้เลใต้จောက်ดาใต้จောက်ดา พยากรณ์แกลูกนี่หาไม่จောက်พูรู้ไม่เปาะเนี่ยเอลียพยากรณ์ลูกอสิ่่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 ่ หลูตเหยอกโกขอเดขอพี่เอเลียขยี้ตัวเดอป่ายเงะต้มมาเบเรชิบ้าที่ตวายไลเบเรชิบ้าหยอกแลหยอกโกไอ้หลูโอยไอมาทาเกพี่มาเอเลียตเหยอกแท่เซ็ดพี่รอตะแยกขยี้ตัวเดอป่ายเงะเล้มารัตตะเมอเอามาตุไทเนปอเลลุๆเล่าออกมาไม่ผิดเหมะหล่าอะกูเอเลียโอยจี้บะบะหลอกจอกนี่เล่อะระพยาธิคุณหลูหนอนมัยลัคณาเนพยาธิคุณต้มนี่เดหลู พญายูเอกออกหาได้ลูกอะมาไทยในยินเนี่ยพญาตะเกณฑ์โตสุตองบิอป่ายไงเล่จนพอปะบะตูโกไดต้อโตตะเนขยีตวาปีลินรตะบิเอาตูยาวล้วยไทยเลอีอะเยจีได้ปอยยอกบิเนาะเตจามัดทาสะพะแมโทอคอโกอัตตะเตยะมีอะจองสุตองเล่โอ้ทาวดาพยายะขุตัมบาบิอะจนึกอัตกอ တိုင်ယူရမှုပါအေးလျာပါစုတောင်းလေကျွန်တော်တက်ကိုတိုင်ယူပါကျွန်တော်စက်တမရှိကြတော့ဘူးတလောက်ဆိုတော်ပြီတေကြီးစိတ်ပေါက်သွားတယ်တော်ဖို့တော့စူတောင်းနဲ့ဒီနေ့ဘဝမှာဖယားတစ်ခေရဲ့လူတွေပဲလေဘလို့မှမခံနိုင်တဲ့ပြဒနာကြုံလာရင်ဝิญဉျေရစောင်းတွင်းလို့တရိရလိုက်ပါကြောက်တတ်တဲ့စိတ်ကဘုရားစီရလာတာမဟုတ်ဘူး အဒီကြောင်ပိုက်တွေတို့ရွံ့နိုင်သေးလားရွံ့ဖို့အားမရှိတော့ဘဝမှနိုးစေတဲ့ရာသီကောက်ကြီးခံစားနေတဲ့ချိန်တော့អော်နိုင်တာဗောဗျာဖခါကကြောက်တက်တက်စိတ်မပယ်ဘူးငါတို့ဖခါအားလုံးတက်နိုင်နေအော်နိုင်တာဗောអော်ပါអော်နိုင်တဲ့သူတွေအော်ကြပါဖခါသခင်လူမောရှေဖခါသခင်လူအဲလီယာဝိညာဉ်ရေးရာစောင်းတွင်းကိုဖျက်တဲ့ခါမှာ มาอ่อนัยหมู่จောက်เตะสนยะเตะเตะจีนเนะจนอตะกูหน่ออยู่ไล่บ่าจนอเตะบ่สุดตองบ่าเดะผิดต๋อได้หมอบูหล่าอย่าขันซาปีป ió เนะเลยซอว่าพญาทะกินตบอปอกบ่าเดะตูอะตะวิญญะกูมะยกเต็งงเปะฉิตต๋อญีโกมองน่ะเตะเอาสุดตองเนะเอเลียโกพญาทะกินอัคคุทิมะเตะไค๋นเตะบู သူကဘုရားကလည်းအဲဒီကနေခေါ်ထုတ်တဲ့ဆက်ပြီးတော့ကောင်းကြီးပေးတဲ့အအောပွဲအသုံးပြုတဲ့ပြီးလဲပြီးတော့အရှင်လက်လက်ကောင်းကြီးပုံကိုသူကမလုပ်လဲခေါ်သွားတယ်ဓမ္မယာရှင်စရတို့ဆောက်အခန်းကြီးနှစ်အပိုက်ငယ်၁7မှာပါပါတယ်ဗျာအွန်လိုင်းကနေခွားယူနေတဲ့မိဘကြီးကိုမောင်မောင်မင်းအားမောရှိဂျောင်းဒလိုအေလီယာဂျောင်းဒလိုကျွန်တော်တို့တတ်တာမှာဂျုံနေရင်ဒီကနေကျွန်တော်ပြောမယ်စိတ်ထဲမှာကြပါနဲ့ တချို့လူတွေစီးပွားရေးမှာစောင်းတွင်းရောက်ကောင်ရောက်နေလိမ့်မယ်ဒါမှမဟုတ်အိမ်ထောင်ရေးမှာစောင်းတွင်းရောက်ကောင်ရောက်နေလိမ့်မယ်အမှုတော်ဆောင်ခြင်းထဲမှာစောင်းတွင်းရောက်ကောင်ရောက်နေကြလိမ့်မယ်လုံးဝစိတ်တက်မကြပါနဲ့မောရှိကိုဆက်ပြီးဘုရားခင်ပြန်ကောင်းကြီးပေးတယ်မဟုတ်လားပြန်ပြီးတော့မှအိလိယားကိုပြန်ကျေးဇူးပြုတယ်မဟုတ်ဘူးလားမိษွေနဲ့ကျွန်တော်တတ်တာကိုလည်းပြန်လေကောင်းကြီးခံစားမယ့်အချိန်နေမှကြမီရောက်လာတော့မယ်ဟာလေလုယာစောင်းတွင်းပြီးရင်တွေပြီးမဟုတ်ဘူးဒီခါလေးပြောမယ် ဒီနေ့ကျွန်တော်တို့ယုံကြည်သူတွေအားစောင်းတွေကိုမဖျက်ချဘူးယေရှုနာမနဲ့ဖယ်ရှားတယ်မရပါဘူးစွတောင်းပြီးဖယ်ရှားတယ်မရပါဘူးယုံကြည်ခြင်းနဲ့ဖယ်ရှားတယ်မရပါဘူးဖြတ်ကိုဖြတ်ရမယ်။ဒါကြောင့်လေအချိန်ရာဒီဆိုတာဖရာသခင်လှူထားပြီးသား။ဒါကြောင့်ကျွန်တော်တို့အားလုံးဒီရာဒီကိုဖျက်ကျော်ကြရအောင်။ဒီဝေငှချက်ကိုခွန်အားယူနေတဲ့မိဘညီကောင်မောင်နှမများသင်ရဲ့သတ်တာတဲ့မှာ တဆောင်းတစ်ခုအိမ်တော်ယင်းနဲ့ပတ်သက်ပြီးစောင်းရင်းဝင်နေလားစီပေါ်ယင်းနဲ့ပတ်သက်ပြီးစောင်းရင်းဝင်နေသလားအတ္တတာတွေမှာအမှုတော်စောင်းနေယင်းနဲ့စောင်းရင်းကိုဖြတ်နေရသလားကိုယ့်ရဲ့အတ္တတာခိုင်ခန့်ခြင်းနဲ့ကြော်ဖြတ်နိုင်ဖို့စူတောင်းရအောင်ရှိတဲ့နေရာကနေမတ်တက်ရက်ပါအဖဖခင်နာမတော်ချီးမွမ်းပါれအတ္တတာတီးတီးကိုဆက်ကပ်ပါれဝိညာဉ်တော်ဘုရားကိုတော့မာစပါဒီနေ့ကျွန်တော်နေတူစူတောင်းနေတဲ့ညီကိုမောင်နှမတွေတို့အတွက်ကျွန်တော်ကိုရောရှေ့မှာတိုးဝင်ချင်ကပ်ပါれ အိမ်တော်ယင်းရဲ့ပသက်ပြီစောင်းတွင်ကိုကြော်ပြနေတဲ့သူများစီပွားရေးနဲ့ပသက်ပြီခက်ခဲနေသောသူများသာသနာလုပ်ငန်းနဲ့မှအကျက်တဲကြုံတွေ့နေသောသူများအဖကိုရမဆပါအဲ့ဒီအခက်ခဲတဲ့မှာခိုင်ခံသောသူများဖြစ်စီပါရင်လဲသောသောသူများမဖြစ်ပါစေနဲ့ယေရှုပြုတော်မူပါဘုရားတခင်ယေရှုနာမ၌စူတောင်း၍အံ့နံပါれအဖဘုရား Amén. Bega Lugo di lo que hay No Larome. Amen. God bless you.